အားလုံးပဲမင်္ဂလာပါ It's story time ညီလေးညီမလေးတို့အတွက်အခုဖတ်ပြတဲ့ပုံပြင်အပိုင်း21ကနေပြီးတော့ကျူးလိုက်ပါတယ်ခုဆိုလို့ရှိရင်အခုဖတ်ပြတဲ့ပုံပြင်အပုပ်ရေက125တောင်ရောက်သွားပြီပေါ့နော်ကဲပုံပြင်လေးနားထောင်လိုက်အောင်125မီးနဲ့မီးခွေးဒီခါတော့ဟိုအဲ့လေလေပိုင်ရှင်ချမ်းပိုင်ရှင်စီမှာအဲ့မီးရဲ့ခွေးရဲ့ရှိပါတော့မီးရဲ့ခွေးရဲ့ရှိရဲ့အဲ့တနေ့မှာအဲ့မီးကသူ့တခင်ကသူ့ရဲ့ခွေးလေးကိုအရန်အောင်မှချစ်တယ်အရန်ခူးဆိုင်တယ်အရန်ကျင်နာပါတော့ပြီးရင်လည်းအစားကောင်းတောက်ကောင်းနေလဲကျွေးရဲဆိုတော့အဲ့ဒါကိုသူတတိပြုမိရပါတော့အဲ့ဒါကောင်တခင်ကငါထက်အဲ့သူ့ရဲ့ခွေးလေးကိုပဲပိုချစ်တယ်ပိုပြီးတော့လည်းခူးဆိုင်တယ်အစားကောင်းတောက်ကောင်းနေလဲကျွေးရဲဆိုတော့တော့စဉ်းစားကြည့်ဘာကြောင့်များဟိုသူ့တခင်ကခွေးလေးပိုချစ်တာလည်းမသိဘူးပေါ့နော်စဉ်းစားကြည့်စဉ်းစားကြည့်လိုက်တော့ကျန်တာရေလို့ထူမရှိဘူးပေါ့ဘာပဲတွေ့ရလဲဆိုတော့ခွေးလေးကဟိုအမြဲတမ်းယူတူကစားတတ်တယ်ပြီးတော့ရှင်တခင်လာပြီဆိုလို့ရှင်ပြန်လာပြီဆိုလို့ရှင်စီးကြိုဟိန်းဟောင်းပြီးတော့မှလုတ်တတ်တယ်ပြီးရင်အမီးလေးကိုနှံ့ပြီးတော့အနောက်ကနေလိုက်တတ်တယ်ပေါ့ပြီးလို့ရှင်ဟိုတခင်ရဲ့ပေါင်ပေါ်ကိုထိုင်တက်ထိုင်နေပေါ့တက်ထိုင်ပြီးတော့မှအများတခင်ကိုအများတန်းချွဲယူအယောတဝင်လှုပ်တော့တခင်ကိုအများတန်းမြူးတူပြောပါဆော့ကစားနေဟာရောမှုပဲဒါသူတခင်ချစ်တာပေါ့ဆိုတော့အဲ့ဘက်တွေ့ရပါနော်ခွေးလေးကအဲ့လိုမျိုးလှုပ်နေလို့သူတခင်ကပူချစ်တာပေါ့ဆိုတော့အဲ့ဒါကိုတခင်ရဲ့ချစ်ခြင်းကိုသူလည်းလူကျင်တယ်ကွာအားကြတယ်တခင်ကသူ့ခွေးလေးကိုဂိူးဆိုင်တိုင်းချစ်တိုင်းသူကငါ့ကိုလည်းအဲ့လိုချင်ကောင်းပါပဲဂိူးဆိုင်ကောင်းပါဆိုအားကြနေခွေးလိုမျိုးပဲလုံမယ်ကွာခွေးလိုမျိုးပဲအတူယူမယ်ဆိုတော့မှပဲသူစဉ်းစားဆုံးဖြတ်လိုက်တယ်ပေါ့နော်ဆုံးဖြတ်လိုက်တယ်အဲ့လိုနဲ့ညနေခင်းတစ်ခုမှာတဲ့သူ့တခင်ကလေတော်တွေခြံတွေຢာတွေကိုကြည့်ရှုပြီးတော့မှစစ်စေးပြီးတော့မှပြန်လာပေါ့နော်မောမောနဲ့ပြန်လာပြီးတော့ခါတဲ့ကလထိုင်လေးတစ်ခုမှာထိုင်ပြီးတော့အမောဖြေနေတယ်မောဖြေနေအဲ့တော့မြီးကတွေ့တဲ့ခါကျဟာဒါငါ့အတွက်အခွင့်ကောင်းပဲဟေးဆိုတော့ဒီခါတဲ့သူ idea စဉ်းစားရဟောသူအကောင့်တွေပေါ်ရမယ်ဆိုတော့ပြောရဲတခင်စီအာရဝန်တာနဲ့ခုံပေါက်ပြီးတော့မှပြေးသွားတယ်ပြေးပြီးတော့မှဟိုအမူအရာကလည်းဟိုအတန်ကလည်းအော်မီပြီးတော့မှခွေးလိုမျိုးအမူအရာနဲ့တခါတည်းမြူးတူပြောပါခုံပေါက်ပြီးတော့မှသူ့တခင်စီပြေးလာတယ်သူ့တခင်ကလည်းဟာထူးထူးဆန်းဆန်းဒီမြီးကပြီးတော့ဟိုထူးထူးဆန်းဆန်းအမူအရာနဲ့ပြီးလို့ရှိရင်လည်းအမြင်မတော်တဲ့ပုံစံနေနဲ့ဆိုတော့မြင်လိုက်ရသူစီပြေးလာတဲ့ခါမြင်တဲ့ခါကျတော့အရင်အောင်မှရေမိရပါတော့တအောင်ရီမိရဲအရင်အောင်မှဟာဘာဖြစ်နေလဲပေါ့နော်ဒီမိကဘာဖြစ်နေလဲဆိုတော့တအားရီရဲသူတခင်လည်းအရင်အောင်မှတော့ကြရီရောနော်ရီနေဒိုင်မဲတဲ့သူကြကြမီလိုက်နိုင်ရှာပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့တဲ့အဲ့မှာအဲ့မီရဲ့သူတခင်စီလည်းရောက်ရောဒီခါလေသူ့ရဲ့အဲ့မီရဲ့ကြမ်းတမ်းနဲ့လက်နှစ်ဖက်ကတခင်ရဲ့ရင်ဘတ်ပေါ်ရောက်လာတဲ့အယောဝင်တဲ့အမူအရာအနေနဲ့ခွေးလိုမျိုးကွာတခါတည်းလက်နှစ်ဖက်ကလက်ချင်းချိုင်းနဲ့တခင်ရဲ့ရင်ဘတ်ပေါ်ရောက်လာတဲ့ရောက်လာပြီးတော့တခါတည်းဒါနေမကသေးဘူးတဲ့သူအနောက်ကခြေထောက်နှစ်ချောင်းပါတခါတည်းခုံပြီးတော့တခင်ရဲ့ပေါင်ပေါ်တက်ထိုင်ဖို့ကြိုးစားရတဲ့အဲ့နဲ့တခင်ကကျတော့ဟာကြောက်စရာကောင်းတဲ့အတွေ့အကြုံနဲ့ပေါ့နော်ဟာပြီးလို့ရှိရင်မီးရဲ့ဒါလေးလံတဲ့သူ့ရဲ့ခန္ဓာကိုယ်အလေးချိန်ရဲ့ဒိုင်းကိုမခံနိုင်တဲ့ခါကျအတူတခါတော့မီးခနာကိုနဲ့ပြီးပြီးတော့မှဟာဒီမီးဘာဖြစ်နေလဲမသိဘူးတအောင်ကြောက်လန့်ပြီးတော့မှငေတံပါအောင်မအော်တော့ရတယ်ငေတံတော့ပါရတယ်အဲ့ဒါဟာငေတံပါအောင်အော်ရခါကျတော့သူ့ရဲ့တခင်ကအော်တန်နဲ့ကြောက်အဲ့တခင်ကဒီအစီကံယောက်ျားတွေကအိမ်နောက်မှာရှိတဲ့အစီကံယောက်ျားတွေကတခါထွက်လာဟာငါတခင်ဘာများဖြစ်လဲပေါ့နော်ဘာများဖြစ်လဲထွက်လာပြီးတော့ကြည့်လေအဲ့မီးကသူ့ရဲ့တခင်ရဲ့ကိုပေါ်တက်ဖို့ကြိုးစားနေကျူစားနေအောင်လည်းမြင်ရောတကားလက်ထက်မှာအသင့်ပါလာဒုံနဲ့ပြင်းပြင်းထန်ထန်အောင်မှဝိုင်းရိုက်ကြပါနော်အဲ့လိုနဲ့မိရနေပြီးတော့ဩငါဟိုကို့နစ်သက်မယ်လို့ထင်ပြီးတော့မှလှုပ်လိုက်ကျူးကျူးဆာဆာလှုပ်တဲ့အပြုတ်မှုတွေကလည်းတစ်ဖက်သားရဲ့ကျေနပ်မှုမဖြစ်နိုင်ပါဘူးလားဆိုပြီးတော့မှကောင်းစွာသဘောပေါက်သွားတယ်တဲ့ဒီပုံမြင်လေးထဲမှာအဓိက message ရပါလဲဆိုရင်ပေါ့နော်မိမိကသူများနစ်သက်မယ်လို့ထင်ပြီးတော့လှုပ်လိုက်တဲ့လုတ်လိုက်တိုင်းလဲတစ်ဖက်သားကျင်းနှချင်းမှာကျင်းနှမှာကြိုက်ချင်းမှာကြိုက်မှာဟုတ်တယ်မလားကြိုက်ဖို့ဆိုတော့မဖြစ်နိုင်ဘူးလေကိုကဘယ်တော့ပဲသူများတွေကြိုက်အောင်ပဲလှုပ်လှုပ်သူများကကြိုက်ချင်းမှာကြိုက်မှာ
မကြိုက်တာလည်းဖြစ်နိုင်တာပဲဟုတ်တယ်မလားအဲ့မျိုးအဲ့ဒါကိုသူကဒီ message ရင်းနဲ့ပြောတာပါနော်ဒီပုံမြင်လေးကိုနားထောင်ပြီးတော့သင်ခန်းစာယူဖို့ကပါလဲဆိုလို့ရှင်ဒါလူတိုင်းကဟိုသူများကိုကြိုက်အောင်သူများအကြိုက်ကိုလိုက်လို့ဆရာမလို့လေကိုအရေးပေးခံခြင်းပြီးတော့မှဟိုဟာသူရေးပေးနေရင်ဟာသူ့အတိုင်းလိုက်လုပ်မယ်အဲ့လိုမျိုးလုပ်ဆရာမလို့လေလူတိုင်းကကုဘွားနဲ့အကိုပဲကိုအားသာချက်နဲ့ကိုအားနေချက်နဲ့ကိုဒါလူတိုင်းကကိုကနဲ့ကိုအားသာချက်ကိုစီနေပဲလေအဲ့တော့ဒီလူကိုသူများတွေကအရေးစိုက်တယ်ဆိုတိုင်းဒီလူတိုင်းလိုက်လုပ်ဆရာမလို့လေကိုယုံကြည်ရပဲကိုလို့ပြီးွားရင်နောက်တစ်ခုကလူတိုင်းကသူ့နေရာနဲ့သူတန်ဖိုးရှိရယ်ဟုတ်တယ်မလားဟိုသူတခင်ကလည်းသူ့ခွေးလေးကိုတော့ဒီတိုင်းဟိုချစ်လို့ဒီတိုင်းသူ့မြူကစားလို့မြူတူပြောပါကစားလို့သူ့ကိုအမျိုးစီးကြိုတက်လို့ချွဲတက်လို့သူ့ပို့ပြီးတော့အေးဆိုင်တယ်ဆိုမှလည်းသူ့ရဲ့မြီးလေးကိုလည်းသူကတန်ဖိုးထားပါပဲလေ။ဘာလို့ဆိုမြီးကလည်းသူ့အတွက်အရေးပါပဲလေ။ဒေယာရင်းလုပ်တယ်ကော်မစီတဲအဲ့တော့မှတ်ထားမှာလူတိုင်းမှာကိုယ်တန်ဖိုးနဲ့ကိုယ်ရှိရယ်။ကိုယ့်ရဲ့အားသာခြင်းနဲ့ကိုယ်ရှိရယ်။သူများရဲ့ဟိုနစ်တက်မှုတွေကျိုင်းနေတဲ့မှုတွေလူလားဖို့အတွက်သူများလို့ live လုပ်ဆရာမလို့တည်မလားဒီလူတယောက်ကိုလူတယောက်ဝိုင်းပြီးတော့မှဟိုကျိုင်းနေကြတယ်ဝိုင်းပြီးတော့မှဟိုဘယ်လိုပြောမလဲဟိုနစ်သက်နေကြတယ်ဆိုတိုင်းသူ့တိုင်း live လုပ်ဆရာမလို့လူတိုင်းကကိုယ့်အနေကိုလူတိုင်းကအယောက်ချင်းစီတိုင်း unique ဖြစ်တယ်ကဘာမှာလူတွေကအရန်အော်ဖို့ကောင်းတယ်တဲ့လူတွေကကဘာမှာတန်ပေါင်း6000လောက်ရှိရယ်တန်ပေါင်း6000လောက်ကလူတိုင်းကလက်ဖွေရည်လုံးဝမတူပြီးရင် identity တွေအကုန်လုံးမတူလူတိုင်းလူတိုင်းအရန်စိတ်ဝင်စားဖို့ကောင်းတယ်ရေပူရအဖြစ်သာတူရင်တူမယ်လူတိုင်းကတန်ပေါင်း6000ရှိရင်တန်ပေါင်း6000လုံးကမတူညီတဲ့ဖွဲ့စည်းမှုတွေမတူညီတဲ့အတွေးခေါ်တွေမတူညီတဲ့ဗီဇတွေအချင်းစရိုက်တွေမတူညီတဲ့အာသာချက်တွေအများကြီးအများကြီးရှိရယ်အဲ့ဒါကိုသိဖို့လိုရယ်ဒါကြောင့်မို့လူတိုင်းကကိုယ်အာသာချက်နဲ့ကိုရှိရယ်သူများကိုလူတွေကဝိုင်းပြီးတော့နှစ်သက်ကြတယ်ဆိုတိုင်းကိုကသူ့အတိုင်းလိုက်လို့ဆရာမလို့ကိုကလည်းကို unique ဖြစ်ပြီးသားအဲ့တော့ကိုရဲ့အတိုင်းနဲ့ကိုနေကိုရဲ့အရှိတန်းတန်ဖိုးထားတတ်မယ်ပြီးတော့ရှင်အဲကိုတန်ဖိုးနဲ့ရှိရဆိုတော့ကိုနားလည်ရမယ်လူတိုင်းမှာကိုတန်ဖိုးနဲ့ကိုရှိရပါတော့အားသာချက်တွေလည်းမတူဟိုသူကခွေးကိုသွားတခင်ကနှစ်သက်လို့ခွေးကိုအားကြဆိုတဲ့အတိုင်းဟိုသွားရောသွားအားကြဆရာမလို့ကိုမှလည်းကိုအားသာချက်နဲ့ကိုရှိရလေဟုတ်တယ်မလားခွေးကကိုအားကြမဲ့အပိုင်းနေလဲရှိမှာပဲအဲ့ဒါကိုကသိရမှာပေါ့နော်ဆိုတော့သူများအတိုင်းကိုအတင်းလှုပ်ယူရလှုပ်ယူလို့မရလူကြိုက်အောင်ဆိုပြီးတော့အတင်းလှုပ်ယူလို့မရလှုပ်ယူရင်စလှုပ်ယူရအရာပဲဖြစ်နေမှာပဲပေါ့နော်ဒါကြောင့်မို့သူများကြိုက်အောင်သူများအတိမပြအောင်အတင်းလှုပ်ယူရမလို့လူတိုင်းက unique ဖြစ်တယ်အဲ့တော့ကိုတန်ဖိုးကိုသိရမယ်ပြီးတော့ရှင်ကိုယုံကြည်ရလမ်းအမကိုဆက်ရှောင်းမှာပေါ့နော်အဲ့တော့သူများကြိုက်တာကိုအဓိကလိုက်ပြီးတော့လိုက်လို့ဆရာမလို့သူများအတိုင်းလိုက်လို့ရင်သူများအတုသူများရဲ့အတုဖြစ်သွားမှာပေါ့သူများအတိုင်းလိုက်လို့တာဖြစ်သွားမှာပေါ့ပြီးရင်လည်းသူများသဘာဝနဲ့ကိုယ်သဘာဝနဲ့တူပါမဟုတ်လေအဲ့တော့ဘလို့မှအသားမကျနိုင်ဘူးလို့အမြင်မတော်ရဖြစ်လာလိမ့်မယ်ပြီးတော့ရှင်ဟိုပုံစံပန်းစံရုပ်ပြစင်းပြက်တွေဟိုအမြင်မတော်တဲ့ဟာတွေဖြစ်လာလိမ့်မယ်ပေါ့နော်ဒါကြောင့်မို့လူတိုင်းကကိုယ်သဘာဝကိုသိရမယ်လူတိုင်းကကိုယ့်အောင် unique ဖြစ်ပြီးသားအဲ့တော့ကိုယ်လမ်းကြောင်းနဲ့ကိုယ်သွားယုံကြည်အောင်ကိုယ်ဆက်လျှောက်ပါကိုတန်ဖိုးနဲ့ကိုရှိရဲဆိုတော့သိရမယ်ပေါ့နော်နံပါတ်126စိတ်နှစ်ချင်သည်ဒီခါတော့ချင်သည်ဒီကောင်ကအဲကြောက်တောင်တစ်ခုပေါ်မှာရှိနေတဲ့စိတ်ဒီကောင်တွေ့ရတယ်အဲစိတ်ကိုဖမ်းပြီးတော့စားတောက်ချင်တယ်ပေါ့နော်ဒါပေမဲ့ကြောက်တောင်ကဘာတွေကအရင်မြင့်တော့ချင်သည်ကတက်လို့မရအောင်တက်ပြီးတော့ဖမ်းလို့မရအောင်နော်တော့ဖမ်းလို့မရအောင်တော့ဖမ်းလို့မရခါကြောင့်စိတ်ကိုထိအောင်ရအောင်သူများခုံမှာပေါ့အဲ့ဒါမှစိတ်လာခဲ့လို့ရှိရင်သူကြိုက်စားမယ်ပေါ့ဆိုတော့အကျန်နဲ့စိတ်ကိုတော့ဖျားရအောင်ပြီးတော့မှပြောရပါတော့အဆွေးတဲ့အဆွေးစိတ်တဲ့တင်ဘာဖြစ်လို့တဲ့ဒီကြောက်တောင်နေတထောင်နဲ့တထောင်ဟိုခုံကူးပြီးတော့မှဒီအစာရှာဝေးစားတောက်နေရလဲတဲ့တင်ခုလုံနေဗာများအကျိုးရှိလို့လဲတဲ့ကြည့်လိုက်ပါဦးနဲ့ကြောက်တောင်တောင်နဲ့တောင်ဟိုကြောက်တုံးတုံးနဲ့တုံးခုခုံခုံခုံပြီးတော့တွားရပါတော့ပြီးအဲ့ကြောက်တောင်လေးနောက်မှာအပေါက်နေတဲ့မြက်လေးတိတိသေးပဲအပင်လေးပဲလိုက်စားနေရတယ်ပေါ့ပြီးတော့ရှင်လဲကြောက်တောင်ရလဲမြင်မှမြင်အန်ဒီကလဲများမှများပြီးတော့ရှင်လဲအခက်မသိရင်လဲဒါ
မိနစ်တိုင်းအတင်အတွက်ကဟိုအသက်ဘေးနဲ့ရင်ဆိုင်ရနိုင်တယ်ပေါ့နော်ပြုတ်ကြပြီးသိနိုင်တယ်ပေါ့ဘာဖြစ်လို့ဒီလိုမျိုးတွားနေရလဲဘာလို့ဒီမျိုးအပင်ပန်းနေခံနေရလဲတဲ့တင်လုံနေတာဟိုဘာများအကျိုးရှိလို့လဲပေါ့နော်ကျွန်တော်အခုစားနေတဲ့မျက်ခင်းပြင်ဆိုလို့ရှိရင်တဲ့ဟိုအဲ့မျက်ခင်းပြင်ကမျက်တွေဆိုလို့ရှိရင်အရန်အောင်မချိုလွန်အားကြည့်ရတဲ့အရန်အောင်ချိုရဗျာတဲ့ကျွန်တော်အခုစားနေမျက်ခင်းပြင်ကမျက်တွေဆိုတော့အရန်ကောင်းနေတဲ့အရန်နဲ့ချိုရတဲ့ပြောရှင်ရင်တဲ့ဟိုမျက်ပင်လေးတွေအနှုနှုလေးတွေပဲတဲ့အဲ့ဒါကြောင့်မို့တဲ့ကျွန်တော်ရှိတဲ့အရက်မှာဒီဒီကျွန်တော်ရှိတဲ့စကြက်မှာအတင်ဘာလို့လာမစားလဲလို့ကျွန်တော်မှတော်တော်အံ့ဩမိရတဲ့အတင်ကိုကျွန်တော်စဉ်းစားနေအောင်နော်ဟောဒီလောက်ထိကျွန်တော်ရှိတဲ့မျက်ခင်းပင်မှာကျွန်တော်ဆိုရင်ဒီမျက်ခင်းပင်နှုနှုလေးစားရအရင်အောင်မှချိုလွန်းလို့မှဒီလောက်ကောင်းတဲ့မျက်ခင်းတွေရှိရတဲ့နယ်ပေါ့နော်တင်ဘာလို့ဒီစကြက်မှာလာမစားလဲကျွန်တော်စဉ်းစားနေအောင်ပေါ့အံ့ဩလို့မစုံဘူးပေါ့နော်ဟိုခရီးအောင်လို့ပင်ပန်းခံပြီးတော့ဒီကြောက်တောင်တွေရောလိုက်ခုန်ကူးနေအသက်အန္တရာယ်လည်းများပါများပါเนาะအဲ့လိုပြောရတယ်ပြောတဲ့ခါကျအဲ့စိတ်ကနေပြီးတော့အဲ့တောင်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 ကဘာနာကြောက်တုံးကနေပဲလမ်းပြောမိတ်ဆွေချင်းသေးတဲ့တင်ပြောရတာအကုန်လုံးမှန်ပါတယ်တဲ့ဒါပေမဲ့တင့်ကိုကြည့်ရအရန်ဆာလောင်နေပုံရတယ်တဲ့ပြောလို့ရှိရင်လည်းတဲ့တဲ့ဝင်တဲ့ကြီးဟာပြုတ်မှုတွေကတိတ်ပြီးတော့ကြောက်ဖို့ကောင်းတယ်။ဒါကြောင့်မို့ကျွန်တော်ဆင်းမလာတာပါတဲ့။အဲ့လိုမျိုးပြန်ပြောလိုက်တယ်တဲ့။ဒီထက်မှဆိုလို့ရှိရင်လည်းစိတ်ကလေးက logical thinking နဲ့တွေ့ရလေဟုတ်မလား။ဆိုသူပုံစံက तू လုံးဝကြောက်ဖို့ကောင်းစာလောင်နေပုံပဲ။ तू ပြောတော့မှန်ပါတယ်။ဒါပေမဲ့စာလောင်နေသူမူရတယ်ကြီးဟာစာလောင်နေပုံပဲ။ပြီးလို့ရှိရင်လည်းကျွန်တော်ပုံစံမူရာတွေကလူဆိုတာ logical thinking ဆိုတာဒါယုတိပေတာယုတိရှိတွေးခေါ်တဲ့အားလက်တွေ့ကြကြတွေးခေါ်ပါဘောနော်ဆိုတော့ဟိုဒီထက်မှာတစ်ခုပြောပြမှာတတိပြုစရာတွေတစ်ခုပြောပြမယ်ဟိုများသောအဖြစ်အပြင်မှာလူလိန်တွေတော်တော်များများလိန်လေတဲ့တော်တော်များများဖျားယောင်းတဲ့လူတော်တော်များများကလူလိန်ဆိုတိုင်းတရားရခိုင်နော်လိန်ရမဟုတ်ဘူးเนาะလူလိန်ဆိုတိုင်းအကုန်လုံးသူလိန်ပြောနေရမဟုတ်လူလိန်ဆိုတာလူတွေယုံလောက်တဲ့မှန်ကန်တဲ့အချက်လက်ပေါ်မှာအခြေခံပြီးတော့မှသူကလိန်တာမှန်ကန်တဲ့အချက်လက်ပေါ်မှာအခြေခံပဲသူကဖြားရောက်တာအမြင်အမှတ်တာအမြင်နဲ့သတိထားကြည့်သူများတွေလိန်လဲသွားတဲ့ဟာဖြစ်ပျက်တွေသူများလှည့်ပြားသွားတဲ့ဖြစ်ပျက်တွေအဲ့ဖြစ်ပျက်တွေအကုန်လုံးပြန်သုံးသပ်ကြည့်လိန်တဲ့လူတော်တော်များအကုန်လုံးကဖြားယောင်းတဲ့လူတော်တော်များအကုန်လုံးကဘယ်တော့ခါမှတရားခိုင်တော့မှုသားမတုံးမှန်ကန်တဲ့အဖြစ်ပြက်မျက်လေးချိုတယ်မျက်ခင်းပြင်လေးကချိုတယ်အာမျက်လေးကနှုတ်ငယ်တယ်အရိပ်လေးကလည်းရတယ်အဲ့ဒါမှန်ကန်တဲ့အချက်လည်းပဲပြီးရင်တောင်စိတ်ကအမြဲတမ်းတောင်ပေါ်မှာခုံသွားနေတယ်ပြီးတော့ရှင်ဟိုကြောက်ကဘာကလည်းမြင့်နေအန္တရာယ်ကလည်းအသက်အန္တရာယ်လည်းရှိရဲ့အမြဲတမ်းပြုတ်ကျနိုင်တဲ့ပင်ပန်းနဲ့ဒါလည်းအမှန်တရားပဲအမှန်တရားပေါ်မှာအခြေခံလို့ကသူလိုချင်တဲ့အရာကိုဖျားယောင်းတာတွေးဆောင်တာအဲ့ဒီတိုင်းပဲအဲ့ဒါကိုအမြဲတမ်းမှတ်ထားရမယ်ပေါ့နော်ပြီးရင်နောက်တစ်ခုကဒီထဲမှာဆိုလို့ရှိရင်လည်းစိတ်ကပြန်ချင်းသေးကိုကြည့်အားသူပြောအချက်လက်တော့မှန်တယ်ဒါပေမဲ့လက်တွေ့ကြကြတွေးကြည့်လိုက်တဲ့အချိန်မှာစိတ်ကမြင်မဟုတ်ချင်းသေးဆိုတာမျက်စားရမျိုးမဟုတ်ဘူးပြီးွားရင်ဖြစ်သူပုံစံကြည့်ရတာအရာလေစာနေပုံပြီးနေကြောက်ဖို့ကောင်းတယ်ဆိုတော့တေချာပေါ့မှန်ကန်တဲ့အချက်လက်ဆိုပေမဲ့လည်းလက်တွေ့ကြကြစဉ်းစားကြည့်ရင်တခုခုတော့မားနေဟုတ်တယ်မလားဆိုတော့အဲ့ဒါ logical thinking ပဲဆိုတော့တခုခုဆိုလည်းကြည့်လိုက်အခုအခုအရင်တော့ episode ဒီမှာလည်းပြောဖို့ပဲကိုဟိုမှန်တော့မှန်တယ်ဒီချက်လက်တခုကမှန်တယ်ဒီအဖြစ်အပျက်တခုကမှန်တယ်ဆိုရင်တော့မှကို့အနေနဲ့အဲတခုခုတော့တခုခုပဲဘာမားနေလဲတိတ်တော့ဘဝင်မကြဘူးလို့စိတ်ထဲမှာတမျိုးပဲလို့တွေးမိဆိုရင်တော့တေချာပေါ့တေချာစမ်းစစ်ကြည့်တေချာသုံးသပ်ကြည့်တခုခုကိုတခုခုမားနေပြီလို့တွေးလို့ရှင်တော့တခုခုမားနေရတော့ရှိကိုရှိရမယ်ဟုတ်လားတခုလူဟိုပါလေလူတွေကအပြောဆိုတွေကလိမ့်နိုင်တယ်စကားတွေကလိမ့်နိုင်တယ်ဒါပေမဲ့အပြုတ်မှုတွေအမှုရာတွေကဘယ်တော့အခါမှမလိမ့်နိုင်ဘူးတဲ့ဒီလားဘယ်တော့အခါမှ fail မဖြစ်ဘူးဟိုအဲ့အပြုမှုနဲ့အမှုရာတွေကိုအကဲခတ်နိုင်လို့ရှိရင်ဘယ်တော့ခါမှဖေးမဖြစ်အမှန်တရားကြီးပြနေကိုလူကတခါကြရင်ကြုံမှုလားဖြစ်မှုလားမသိဘူးလူတယောက်က
စိတ်ဝင်စားအောင်နားထောင်နေတယောက်ကပြောနေပြောနေအဲ့လူကနားထောင်နေစိတ်ဝင်စားနားထောင်ဒါပေမဲ့ခန္ဓာကိုယ်ကကနာမငြိမ်ပြီးအမူအရာသူ့အမူအရာပြနေသူနားမထောင်ကျင်တော့ဘူးသူပြန်ကျင်နေပြီအမူအရာလည်းပြ body body gesture body language body language ကအမြင်ပြောတယ်ပြီးတော့ရှင်လဲအမူအရာ behavior လူတယောက်ကဘာပဲပြောဘလောက်ပဲစိတ်ရင်ကောင်းပါတယ်ပြောပြောဘလောက်ပဲကောင်းတဲ့အမူအရာပြောပြောသူ့ရဲ့တကယ်သူ့ရဲ့စိတ်ရင်အစ်စ်မှာသိချင်သူ့ရဲ့ behavior ကိုကြည့်ပြီးတော့ရှင်သူ့ရဲ့အမှုမဲ့အမှတ်မဲ့တတိမပြုတ်ဘဲနဲ့ဖြစ်သွားတဲ့သူ့ရဲ့အမှုအရာဟာသူ့ရဲ့ character ပဲဆိုတော့လူတယောက်အစိမ့်မှာသိချင်သူ့ရဲ့အပြောအဆိုတစ်ခုတည်းနဲ့ကြည့်လို့မရဘူးသူ့ရဲ့လှုပ်ဆောင်ချက်တစ်ခုတည်းနဲ့ကြည့်လို့မရဘူးသူ့ရဲ့ behavior တွေသူ့ရဲ့ပြုမှုတွေသူ့ရဲ့ body gesture တွေသူ့ရဲ့တွေးခေါ်ရာစသူဘလို့တွေးတတ်လဲသူဘလို့ဘာဖြစ်တတ်လဲအဲ့အစားလေးတာတိုက်ရတယ်ဒါကြောင့်မို့စကားချူချူလေးပြောတိုင်းမှန်ကန်တဲ့ facts တွေသတင်းအချက်လက်တွေကိုကိုယ်လာပြောပြတိုင်းကိုယ်လွယ်လွယ်နဲ့မယုံနဲ့အကဲခတ်ရတယ်လို့ဆိုတာ body gesture တွေ body language တွေကိုသတိထားပြီးရင်မျက်လုံးတွေကိုကြည့်သူ့ရဲ့မျက်လုံးတွေထဲကနေရှာဖွေအမှန်တရားဟုတ်လား तू ပြောနေအမှန်တရားဟုတ်လား तू ရဲ့ခန္ဓာကိုယ်ကနေရှာဖွေ तू ပြောနေတာက तू body ရောအမှန်တရားဟုတ်လားပြိုင်အမျိုးလေးလာတိုင်အရှာပွေးတိုင်ရတယ်ဒါကလက်တွေ့ကြကြတွေးခေါ်လက်တွေ့ကြကြစဉ်းစား logical thinking တဲ့ကတစိတ်တစ်ပိုင်းပဲပေါ့နော်ဒါကြောင့်မို့ဒီကျောင်းကပြောရရင်လိန်လဲလူတိုင်းကတရားရင်တုံးလိန်တာမဟုတ်ဘူးမှန်ကန်တဲ့သတင်းချက်လက်မှန်ကန်တဲ့ facts တွေကနေယူပြီးတော့မှသူတို့ကအဲ့ပေါ်ကနေပြီးတော့သူတို့လိုချင်တဲ့အရာကိုသူတို့လိုချင်တဲ့အရာရအောင်ဖျားယောင်းတာသွေးဆောင်တာဆိုတော့သူတို့အတွက်အားနည်းချက်ကဘာပဲလဲဆိုရင်သူတို့ရဲ့ body တွေသူတို့မလိမ့်နိုင်ဘူးလူလိမ့်နေတော်တော်များများသူတို့ရဲ့ body သူတို့မလိမ့်နိုင်ဘူးသူတို့ရဲ့ gesture တွေသူတို့မလိမ့်နိုင်ဘူးသူတို့မျက်လုံးတွေသူတို့မလိမ့်နိုင်ဘူးဘလောက်ပဲကြွန့်ကျင်တဲ့လူလိမ့်ပဲဖြစ်သူတို့မျက်လုံးတွေသူတို့မလိမ့်နိုင်ဘူးပြီးရင်ကိုယ့်ရဲ့ partner ပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းပဲဖြစ်ကိုယ့်ကို best friend ပုံစံအရောင်ဆောင်နေတဲ့တငယ်ချင်းအတူပဲဖြစ်ဖြစ်သူတို့ရဲ့ behavior တွေကကိုယ့်မလိမ့်နိုင်ဘူးတခါကျရင်သူတို့အမှုမဲ့မမဲ့ပြောထွက်ခဲ့တဲ့သူတို့ရဲ့ပြောဆိုတွေသူတို့ရဲ့အမူအရာတွေသူတို့ရဲ့ behavior တွေကမလိမ့်နိုင်ဘူးတခါကျရင်အဲ့ဒါကိုပါသတိထားမိရမယ်တင်မအရင်ဟိုကိုယ့်ချစ်သူဆိုတော့ချစ်သူကကိုယ့်ကိုယ့်အရင်ချစ်မိနော်အမလေးတခါတလေလောက် तू မားတာပါဘာမလုံနဲ့အမလေး behavior တွေကအမြဲတမ်းသူ့ရဲ့ visa ကိုပြရဲဆိုတော့သတိပြုရမယ်နော်အနောက်မှာအမလေးငါတွေးကြရမှန်ပါလားငါဘာကြောင့်မို့အမှန်မမြင်နိုင်ကြရလဲအလူတွေကအနဲ့ကင်မွန်တတ်ကြအမလေးချင်းနေတော့ဘာမှမမြင်နိုင်ဘူးအဲအမှန်တော့ဘာမှမဟုတ်အမှန်ကိုကမယုံတာကိုရဲ့တွေးလိုက်မိတဲ့ကိုရဲ့ logically တွေးမိတဲ့အရာကိုမယုံတာလက်တွေ့ကြကြတွေးရဟာပါကိုကထဲ့ပြီးစဉ်းစားတတ်မယ်လက်တွေ့ကြကြတွေးနိုင်ရမယ်လက်တွေ့ကြကြတွေးတဲ့သူကအဖြစ်ဆိုတဲ့ကြုံတာနေတယ်ဟုတ်တယ်မလားဒါကြောင့်မို့လက်တွေ့ကြကြတွေးပါ behavior တွေ gesture တွေကဘယ်တော့မှမလိမ့်နိုင်ဘူးဘယ်တော့ तू ဘယ်တော့မှဟိုအမှန်တရားအမြင်နဲ့အမှန်တရားထုတ်ပြနေအဲ့တော့3ပြရအောင်နော်နံပါတ်129ဖြားနာနေသောစွန်တခါတော့စွန်တကောင်ကအရင်ကမှနေမကောင်းဖြစ်တယ်အရင်အပြင်းထန်မှနေမကောင်းဖြစ်တာဖြားရပါတော့နော်အဲ့ဒါသူ့ကိုသူတေးပေးရနေမလွတ်နိုင်တော့ဘူးဆိုတော့တည်ရပါတော့သူတေးရမယ်ပါသူ့ကိုသူတည်ရတည်ရခါကျတော့အမသူ့ရဲ့ဆွန်အမေကိုခေါ်ပြီးတော့မှသူပြောရဲတဲ့အမေတဲ့ဒီအရက်ဒေတာမှာရှိတဲ့ဖျားရှုခုเจ้าကိုတွားတဲ့လူတွေအကုန်လုံးကိုတဲ့ကျွန်တော်တို့ဆူတောင်းမြတ်တာပို့ပေးဖို့ပြောပေးပါလားအမေတဲ့လို့ပြောပါဘောနော်အဲ့တော့သူနေမကောင်းဖြစ်တဲ့ဟာတွေကိုဟိုပျောက်လို့ပျောက်ညာသူတို့ဝိုင်းတော့အကုန်လုံးဆူတောင်းပေးလိုက်ရင်လည်းပျောက်သွားမှာရောဘောနော်အဲ့လိုဆိုတော့ဟိုသူတို့ဟူးရှိခဲ့အရင်ခေတ် Greek ခေတ်ဆရာတော့သူတို့နတ်ဖျားတဲ့ကိုယ်ွယ်ပါနော်အဲဆိုတော့နတ်ဖျားတွေအရင်ယုံကြည်တော့သူတို့နတ်ဖျားတွေကသူတို့အတွက်ကောင်းချီးပေးလို့ရှိရင်သူတို့ပြန်ကောင်းသွားတယ်အသက်ချမ်းသာရရမျိုးတွေဒါသူတို့ယုံကြည်ပါနော်အဲတော့တွားပြီးတော့သူ့အမေကိုအဲလိုဒီရက်ဒေတာလူတွေအကူအညီတောင်းခိုင်းတာပေါ့အဲကတော့သူ့အမေကဘာပြောလဲဆိုတော့ဆွန်အမေကဘာပြောလဲဆိုတော့တားအမေတားပြောတဲ့ဟာကိုတဲ့တွားပြီးတော့မှလူတွေကိုတွားပြီးတော့အကူအညီကိုလက်လိုက်လဲလဲဟိုကတောင်းပေးကြပါတယ်တဲ့
သားတောင်းတဲ့အကူအညီလူတွေကိုသွားပြိုးပေးခြင်းနဲ့တကယ်လက်လိုက်လဲလဲကိုပြိုးပေးခြင်းပါတယ်တဲ့ဒါပေမဲ့တဲ့လူတွေစီကနေဆုတောင်းမေတ္တာရဖို့အတွက်တော့မျောလင့်လို့မရဘူးသားတဲ့ဘာဖြစ်လို့လဲဆိုတော့တဲ့သားအသက်ရှင်ခဲ့တဲ့အချိန်တစ်လျှောက်လုံးလူတွေအတွက်ကောင်းချိုးဘာတစ်ခုမှမပြုတ်ခဲ့ဘူးလေတဲ့ပြီးသွားလို့ရှိရင်ပူဆိုးတာဟိုလူတွေရဲ့နေ့စဉ်တနေ့တနေ့ဦးမှာသွားပြီးတော့မှနေ့စဉ်လုပ်ငန်းတွေရောသူတို့ဘာနေ့စဉ်နဲ့အမြတာသူတို့အနောက်ချက်တွေပေးခဲ့တာလေတဲ့အားကြောင့်မို့ဘလို့လို့တားအတွက်ကိုသူတို့ကဆူတောင်းပေးကြမှာလေတဲ့ဘသူမှဆူတောင်းပေးမှာမဟုတ်ဘူးတဲ့ဆိုတော့မှပြန်ပြောလိုက်တယ်တဲ့ဒီထဲမှာဆိုရင်ဒီပုံမြင်လေးရဲ့ message ကဘာပြောရလဲဆိုလို့ရှိရင်ကိုအသက်ရှင်နေတဲ့အချိန်မှာသူများတွေကိုအများသူငါကိုကောင်းချိုးမပေးဘဲနဲ့အမြဲတမ်းဒုက္ခပေးနေလူတယောက်ကအဲ့လူဒုက္ခရောက်ပြီဆိုလို့ရှိရင်ဘာကူညီမှရမှာမဟုတ်ဘူးဘယ်သူမှကူညီမဲ့လူရှိမှာမဟုတ်ဟုတ်တယ်မလားကိုကဘလောက်ပဲနဲ့ဟိုအตาစည်းရနေလို့အထက်စည်းရနေလို့သူများတွေကိုဘလောက်ပဲကောင်းစားနေချင်သူများတွေကိုနိုင်စားတာဒုက္ခပေးတာလူကတကယ်တော့ကိုကူညီရမဲ့သွားတဲ့အချိန်နှိမ့်ကြောက်ရတဲ့အချိန်ဒုက္ခရောက်တဲ့အချိန်ဆိုရင်တရားမှသူကူညီပါမဟုတ်လေဆိုတော့ဒါကြောင့်မို့ဒီထက်မှာဘာပြောချင်လဲဆိုရင်ဒါကြောင့်မို့လူတွေအများအကျိုးကိုလည်းလောက်ရမယ်ပေါ့နော်အများအကျိုးလောက်ရမယ်အထူးသဖြင့်သူများတွေအချိုးရှိအရာတွေရရွာတွေအချိုးမပြုတ်ဘူးဆိုတော့ဒုက္ခမပေးနိုင်ဒုက္ခမပေးရဖို့အတွက်အဖို့အရေးကြီးဆုံးပေါ့နော်ဒုက္ခပေးရလူမဖြစ်ဖို့ကပိုအရေးကြီးဆုံးပဲဒါကြောင့်မို့ကိုယ့်ရဲ့တိုင်းပြည်အတွက်ကိုယ့်ရဲ့လူမျိုးအတွက်ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ကအမြဲအချိုးပြုတ်နေလူဖြစ်ရမှာပေါ့နော်ဒါမှလည်းလူဖြစ်ရချိုးလေးနတ်ပါပဲလေဟုတ်တယ်မလားဒါဘာအကျိုးမှမမျောပဲနဲ့တိုင်းကိုလိုက်ပြီးတော့အကျိုးပြုတ်နေလူအများအကျိုးပြုတ်ရဲဆိုတာလည်းဒါကမင်္ဂလာတစ်ခုပဲလေပြီးတော့တစ်ဖက်ကအကျိုးမြတ်ကိုကြည့်မယ်ဆိုရင်လည်းဒါကကောင်းတာပဲကိုကမြောက်ကိုအများကကူညီတာအတွက်ကိုဒုက္ခရောက်ပြီဆိုကိုကူညီမဲ့လူတွေပဲဟုတ်တယ်မလားအာဒါပြီးတော့လည်းမြောက်ကူညီရဲလူအများအတွက်အကျိုးပြုတ်ရဲဆိုတာဒါကမင်္ဂလာတစ်ပါးပဲလေဒါကြောင့်မို့ကိုယ့်ပေါ်ဝင်ခြင်းလည်းအချိုးပြုရမယ်ကိုယ့်ရဲ့နိုင်ငံကိုလည်းအချိုးပြုရမယ်ကိုယ့်ရဲ့ကဘာကိုလည်းအချိုးပြုရမယ်ကိုယ့်ရဲ့လူသားမျိုးနဲ့တပါအချိုးပြုရမယ်ပေါ့နော်ဒါမှလည်းရှင်သန်အချိုးနဲ့မှလူဖြစ်ရရှင်နာမှာအဲအချိုးမပြုနိုင်သေးဘူးဆိုလို့ရှိရင်တော့မှဒုက္ခပေးရလူမဖြစ်စေပါနဲ့ပေါ့နော်ဒါကြောင့်မို့ဟိုသူများကိုမကူညီထားတဲ့လူသူများကိုအမြဲဒုက္ခပေးနေတဲ့လူကကိုဒုက္ခရောက်လာကူညီမှာမဟုတ်ဘူးဘာမှမပြောနဲ့တတိလေးပဲပြောကြည့်တတိလေးပဲစဉ်းစားကြည့်ကိုကအိနီနေနာပဲကိုရက်ွက်လေးပဲစဉ်းစားကြည့်ကိုကအိနီချင်းသားတွေကိုအိနာနီချင်းတွေကိုလုံးဝအကူမဆိုင်ဘူးအများတန်းဒုက္ခပေးနေမကူညီလည်းမကူညီအများတန်းတင်မလားဟိုရက်ရောင်လည်းအများတန်းစိတ်နှောက်ရှက်ပေးနေညာချိန်မတော်ရည်လည်းအတန်ကြီးတွေစူညာစူညာနေလို့ဘသူမှလည်းအာနာမှုနဲ့မရှိအမျိုးပဲအများတန်းဟိုဒုက္ခပေးနေလူကကဲကိုအိမ်ကတစ်ခုဖြစ်ပြီဆိုရင်ကဲသူများအော်ကြောလန်ဖြစ်နေရဲ့အိမ်ဆိုဘသူမှမကူညီချင်မှာမဟုတ်လေအမဒါတတိလေးပဲရှိသေးတယ်ဟုတ်တယ်မလားနေထက်ကြည့်ရတယ်အများရှိသေးတယ်အဲ့လိုမျိုးသူများမကူညီနိုင်တော့မှဒုက္ခမပေးပါနဲ့ပေါ့နော်ပြီးရင်ကူညီရယ်ဆိုတာကလည်းဒါကောင်းတဲ့မင်္ဂလာတစ်ခုရက်ရွာအတွက်ကြိုးပြရမယ်ကိုလူမျိုးအတွက်တိုင်းပြည်အတွက်ကြိုးပြရမယ်ဒါမှလည်းလူပြည်အတွက်နှပ်ပါပါနော်နံပါတ်128မြင်းနဲ့မီးဒီခါတော့မြင်းတစ်ကောင်နဲ့မီးတစ်ကောင်ကခီးတူသွားကြရဲ့တဲ့သူတို့နောက်ကနေသူ့တခင်လိုက်တယ်ပေါ့နော်သူတို့ခီးသွားကြအချိန်မှာမြင်းရဲ့ခနာကိုပေါ်မှာကျတော့ဘာမှအဲ့လိုဟိုဝင်းဒိုးဝင်ပူတွေဘာကူမှမတင်ရပါတော့ AC ပဲလွတ်ပေါ့ပေါ့ပပနေပဲတွားရဒါပေမဲ့မြင်းရဲ့ခနာကိုပေါ်မှာကျတော့ဝင်းဒိုးဝင်ပူရဲ့လေးလေးတွေအများကြီးတင်ထားရတယ်အရင်လေးလုံးအကြီးရခါကျမြင်းခင်ဗျာဟိုလှုပ်ရှားဖို့တော့မနေစူးစမ်းပြီးတော့လှုပ်နေတာပေါ့နော်အရင်တွားရလဲအရင်အမတားလေးတော့အရင်ပင်ပန်းတယ်မနော်အဲ့ဒါနဲ့ဟိုမြင်းကို तू ကတောင်းပန်ရှာရဲ့တဲ့မြင်းရနေပြီးတော့မြင်းကိုတောင်းပန်တယ်အဆွေမြင်းရေတဲ့ကျွန်တော်ခဏကူဒါဝင်းတော့ဝင်းပေါ်တားများရဗျာတဲ့ကျွန်တော်ဟိုမခံနိုင်ဘူးတော့အရင်ပင်ပန်းတော့အာချီလိုတဲ့အရင်မတင်နိုင်ဘူးတဲ့အားကြောင့်မို့တဲ့ကျွန်တော်ဟိုစာနာထောက်ရှုတော့အဖြစ်တနာညာတာတော့အဖြစ်တနာညာတာတော့အဖြစ်လို့ဟောပါတော့ကွန်ပျူစီလေးကိုကျွန်တော်ကူပေါ်မှာရှိတဲ့ဟိုဝင်းဒိုးဝင်ပိုးလေးကိုနည်းနည်းတော့ဟိုမျှပြီးတော့ကူတယ်ပေးပါလားဆိုပြီးတော့မှဟိုသူတောင်းပန်ပြီးတော့မှဟိုပြောပါတော့
ကူညီတောင်းတာတဲ့တောင်းတဲ့ခါကျတော့တကူကောင်းဆိုင်တဲ့မြင်းကလုံးဝဂီမစ်စာအမသိရအောင်ဆောင်းတယ်ဘာဆိုင်လဲမင်းမင်းလုံးပြီးဆိုတော့ဘာမသိကြအောင်ဆောင်းတော့ဘာမှမဟိုဘာမှလည်းဟိုမဖြစ်ဘူးဒါပေမဲ့မသိကြအောင်ဆောင်းတော့နေနေတအားတကူကောင်းဆိုင်တာပေါ့နော်ဒါသူများအပင်မမခံနေသူများအတွက်အဲ့နဲ့အဲ့လိုနဲ့ခီးတော့မဆိုင်ဘူးခီးတော့မဆိုင်ရနဲ့လစ်လူရှူတော့မှဒီအမနေရတယ်အဲ့လိုနဲ့ခီးသူတို့ဆက်သွားကြခီးအဝေးတော့မရောက်သေးဘူးခီးကနည်းနည်းပဲရှိသေးတယ်ဒါပေမဲ့မီးခင်များဒါသူ့ရဲ့ကိုယ်ပေါ်မှာတင်ထားတဲ့ကွန်ပီစီကလေးလုံးအားကြီးတယ်အရန်ဝင်တော့တူပေါ်တော့အရန်လေးပြီးတော့မှတခါတည်းမီးကြီးပေါ်လဲကြပြီးတော့တခါတည်းမှမခံနိုင်တော့အဲ့ဝင်တော့တွေမခံနိုင်တော့ဘာနဲ့လဲကြပြီးတခါတည်းတေဆုံးသွားတယ်တေပါမော်ဦးတော့ပြန်ပိုင်းတေွာတေွာတော့ကြာသူတခင်ကလည်းဟာမီးမီးအသက်ကယ်ဖို့အတွက်ကိုမှအစွမ်းကုန်သူလှုပ်တယ်ပေါ့နော်အမျိုးမျိုးမှသူလှုပ်သေးတယ်အသက်ကယ်ဖို့အတွက်မီးကိုအသက်ကယ်ဖို့အတွက်လှုပ်သေးတယ်ဒါပေမဲ့လည်းကန်ဆိုးချင်တော့မီးခင်များတခါတည်းအသက်တောင်မှမကယ်နိုင်ရှာတော့တခါတည်းတေွာတေွာနဲ့သူတခင်နဲ့ကဲမီးလည်းတေွာပဲဆိုတော့မထူးတော့ဘူးဆိုတော့မီးပေါ်မှာရှိတဲ့ဝင်းဒိုးဝင်ပိုးတွေကုန်ပစ္စည်းတွေအကုန်လုံးကိုမြင်းပေါ်ရွှေရတင်လိုက်တယ်မြင်းပေါ်ရွှေတင်လိုက်တယ်ပြီးရင်အဲ့ကုန်ပစ္စည်းတွေအကုန်လုံးနေမကောက်ဘူးအဲ့မြီးရဲ့ခုနတေွားတဲ့မြီးရဲ့အရေခွန်သူ့ရဲ့တရေကိုပါတခါတည်းနွာပြီးတော့တခါတည်းအဲ့မြင်းကိုပါထပ်ပြီးတော့အဲ့ဝင်းဒိုးဝင်ပိုးအပေါ်မှာပါထပ်ပြီးတော့တင်ပြီးတော့ခြီးပစ်လိုက်တယ်အဲ့ဒါဝင်းနိုးဘောမီးတင်တဲ့ဝင်းပုတ်ဝင်းနိုးဝင်းဘောတဲ့ပူတော့မှလေးပါတယ်တင်မှာဟိုဟိုတရေဆိုတာတားကောင်နေတဲ့တရေဆိုတာအချောက်လန်းသားရင်ဒါပေါ်လေတရေစူနေတဲ့တရေဆိုတာအရင်လေးလေးပဲအခါကျတော့အခုမှတရားပြီးတော့သူကတရေဖြတ်ထားတာဆိုတော့ပူတော့မှလေးရပါဘောအဲကြောင့်အဲဒူကောင်းဆန်ပြီးတော့မှဟိုအချစ်မကောင်းတဲ့ရုံမာတတ်တဲ့မြင်းဟာတဲ့ဟိုဝင်းဒိုးဝင်ပိုးတွေကိုမြည်တင်တာထက်တော့မှအစတဲ့တပူပို့ပြီးတော့မှပို့ပြီးတော့မှတည်ရတယ်တဲ့ပြီးတော့လဲပို့ပြီးတော့မှလေးတော့ပို့ပြီးတော့ပင်ပန်းတဲ့ဟာတွေဝင်းဒိုးဝင်ပိုးတင်ရတယ်တဲ့ပြီးတော့မှခီးအဝေးယူဆက်ပြီးတော့မှသွားပြီးတော့မှဒုက္ခခံရတာပါနော်ပုံမြင်နေရတာပါပဲဒီချက်နေပါဦးသင်ခန်းစာယူရမလဲဆိုလို့ရှိရင်ဒါတကူကောင်းမဆန်နဲ့ပါနော်အော်ဒီခါကျရင်များတဲ့အကူအညီလိုရင်လည်းကူညီပေးရတယ်ဖိမပေးရကိုယ့်ရဲ့ဟိုကိုချိုးပဲအရင်မကြည့်ရအောင်လေလူဆိုတာအတ္တပရာများရတယ်ကိုအတ္တကိုတပို့တယ်ပဲကြည့်ရကိုနေတာဖို့အတွက်ကိုအဆင်ပြေဖို့အတွက်ပဲကြည့်ရလူဆိုရင်ဒါဟိုကိုတပို့တယ်ပဲကြည့်ရလူကနွားနဲ့တူရဲ့တဲ့တပို့တယ်သမားတွေကအမျိုးအတ္တကြည့်လူတွေကမကောင်းဘူးပေါ့နော်လူမှန်လို့ရှိရင်ဒါအတ္တပရာများပဲလူသူရဲ့လို့ဖြစ်လာရင်တော့ဟိုအတ္တတော့ရှိရပဲဒါပေမဲ့အတပရာမြရမယ်သူများအတွက်လည်းကြည်တယ်လို့ကိုယ့်အတွက်ကိုလည်းကြည်တယ်လို့သူများအတွက်လည်းကြည်ပေးရမယ်စာနာပေးရမယ်ပေါ့နော်အမျိုးပြောရပေါ့အမျိုးစဉ်းစားတတ်ရမယ်လူရဲ့လို့ဖြစ်လာလို့ရှင်အဲ့လိုဒီများရဲ့ခက်ခဲနေရအကူညီနေရဒုက္ခရောက်နေဆိုလို့ရှင်လည်းကိုတတ်နိုင်တဲ့ဟာလေးပဲကူညီလိုက်ပေါ့နော်ဟုတ်တယ်မလားဘူးဝင်းဒိုးဝင်ပိုးလေးမြတည်ပေးလိုက်ရင်ဘာမှဖြစ်မှာမဟုတ်လေဒါပေမဲ့လည်းဩသူကိုကောင်းဆိုင်ပြီးတော့တော်မင်းလောက်ပဲမင်းတည်ရမင်းလောက်ပေါ့ငါအစ်စိအနေတားကြီးနည်းနည်းလောက်ပေးမှမခံချင်ဘာလို့မှလည်းဆိုတော့အဲ့လိုတကူအောင်ဆန်တော့ဘယ်အရာမဆိုလောကကြီးမှာအမြင်နဲ့မှတ်ထားပါကိုလှုပ်လိုက်တဲ့အပြုမူတွေကကိုဓာတ်ရိုက်ကိုစီကိုပြန်မလာဘူးဆိုရင်တော့မှတွယ်ဝိုက်နီးနဲ့အကုန်လုံးကပြန်လာရဲ့တဲ့ကာမဝယ် take you တဲ့မှာကာမဆိုတော့ကံကိုလှုပ်လိုက်တဲ့ကံတွေကကိုစီပဲပြန်လာတဲ့မှာတင်ပြူသောကံပဲ့တင်တဲ့တင်ထံပြန်လာမိတဲ့အဲဆိုမြမဆလို့စကပုံလေးတော့မှရှိတယ်ဆိုတော့ကိုလှုပ်လိုက်တဲ့ကံတွေကကောင်းတာပဲပဲဆိုးတာပဲပဲကုစီပဲပြန်လာမှာပဲလေဆိုတော့အကူကတော့အဲ့ဒါကအရန်ယုံကြည်တယ်ဆိုတော့ကိုလှုပ်လိုက်တဲ့အရာတွေကပြီးွားရင်လူတွေကဟိုလှုပ်လိုက်တဲ့အရာရှိရယ် selfish ဖြစ်တာပဲဖြစ်ဘာပဲဖြစ်ကိုတစ်ခုခုလှုပ်လိုက်တယ်ဆိုလို့ရှိရင်ကိုနဲ့ဓာတ်ရိုက်မပတ်သက်ဘူးဆိုရင်တော့မှဒီ society နဲ့ပတ်သက်တဲ့ဟာတစ်ခုကကုစီကိုဓာတ်ရိုက်ကိုလှုပ်လိုက်တဲ့အရာတွေကဓာတ်ရိုက်ကြီးအကျိုးတရားမှုမရှိဘူးဆိုတော့မှတွေ့ဝိုက်နီးနဲ့လူတိုင်းတက်ရောက်တာပဲဆိုတော့လူတွေဆိုတာလူတွေနဲ့ပဲဖွဲ့စည်းတာလူဖွဲ့စည်းဆိုတာလူတယောက်ချင်းနဲ့ဖွဲ့စည်းတာသိရမလားကိုကဒီတစ်ခုကိုမကောင်းတာတစ်ခုလှုပ်လိုက်တယ်ဆိုလို့ရှင်အဲ့ effect တွေကကိုယ့်စီပြန်ပြီးတော့ effect ဖြစ်မှာပဲဟုတ်တယ်မလားဆိုတော့ဟိုအဲ့ဒါကိုသတိပြုရမယ်ပေါ့နော်ဘယ်အတပရမြရမယ်လူဆိုတာမြောက်ကိုချင်းစာတတ်ရမယ်ဒုက္ခရောက်နေကုညီတတ်ရမယ်ပြီးွားရင်
ကိုလှုပ်တမရတဲ့အကုံလောကခုစီတိုင်းရိုင်းမဟုတ်တော့မှတွဲဝအကျိုးတက်ရောက်တယ်ဆိုအို့ဒါနားလည်ရမယ်အဲ့ဒီသဘောတရားကိုသိရမယ်ပြီးတော့ရှင်ကံဆိုတာဟာရှိကာမဆိုရှိကံဆိုတာဟာကိုလှုပ်လိုက်တမရတဲ့အကုံလောကကောင်းကောင်းဆိုးဆိုးခုစီပြန်ရောက်လာတတ်တယ်ဆိုတော့သတိထားမယ်ဘောနော်ကဲပုံမြင်လေးရောက်တာပါပဲအားလုံးပဲအခုရဲ့ပုံမြင်လေးတွေကိုဟိုသဘောကျနေတက်မယ်လို့ယုံကြည်ပါတယ်ဟိုမျောလင့်ပါတယ်ပြီးတော့ရှင်အဲ့ပုံမြင်လေးကနေပြီးတော့သင်ခန်းစာလေးလည်းရမယ်လို့လည်းအခုမျောလင့်ပါတယ်အားလုံးပဲပျော်ရွှင်စရာကောင်းတဲ့ညချမ်းလေးဖြစ်ပါစေအားလုံးနင်းနေချာချာအိပ်ပျော်နေကြပါစေအားလုံး good night ပါ have a sweet dream wmp good night